ဒီနေ့ပြောပြပေးတော့မယ့်စကားတွေကတော့တင်ချာရန်ရန်လို့စိတ်တကြပြီးကိုတက်တည်မိခါမှာအတမတီပဲရှိခိကိုအချင်းခီတော့မိတော့ပြီးဘင်းနဲ့တိုင်းပြည်လုံးကိုတင်ချာပြတင်ပေးကြရတယ်ကော်မာဒီတီယောအကြောင်းကိုရိုက်ကူပြသထားတဲ့စကားတွေပဲဖြစ်ပါတယ်ဇလန်ဆမာအတန်မီဆိုတဲ့တိုင်းကျောင်းသူတယောက်ဟာသူမရဲ့နောက်ဆုံးနေ့တက္ကသိုလ်ဝင်တဲ့စာမေးပွဲကိုဖြေဆိုရတော့မှာဖြစ်ပါတယ်ဘာသာရတိုင်းကိုမျက်စိမိပြီးဖြေဆိုနိုင်ပေမဲ့တင်ချာဘာသာမှာတော့ရှိကွာကထုံပါမလာတဲ့အတွက်တင်းလေးချလေးဖြစ်နေခဲ့ပြီးလာမယ့်စာမေးပွဲမှာမဖြေဆိုနိုင်မှာကိုစိုးရိမ်နေခဲ့ပါတယ်စေကသာဆိုရင်နေပေမဲ့တင်ချာတင်းနေတဲ့အင်းငိုင်နေခဲ့ပြီးတော့ဘလို့တင်းနေမတတ်တဲ့တန်ပြီးကိုဆရာဖြစ်သူကလည်းစိတ်ပြည့်နေခဲ့ပါပြီကစားမင်းအန်ဂျင်နဲ့တန်ပြီးတယောက်အိမ်မှာဆိုလဲစာမလုပ်ဖဲနဲ့ TV ကြည့်လိုက်ဖုန်းသုံးလိုက်တချင်းဆိုလိုက်နေတာချင်းကုန်နေတတ်ပါလေသူမိကတော့တန်ပြီးကိုတချင်းစာသားတွေအလို့ရတယ်လို့မျိုးတင်ချာဘောစာတွေကိုသာလို့ရနိုင်မယ်ဆိုရင်အခုချင်းတင်ချာပါရမီရှင်ကြီးဖြစ်နေတော့ပြီးဆိုပြီးတော့ရွေးပြောပါတယ်ပြီးတော့တင်ချာညနာကသူမဖေရဲ့ဗီဇာပါလာလို့ညနာဖြေကြောင်းပြောပြီးသူမကြီးနေတဲ့ TV လိုင်းကိုပြောလိုက်တာကြောင့်တန်ပြီးတဲ့တငယ်ချင်းအိမ်လဲတော့ပေါ်အင်္ဂါတွေထွက်လာခဲ့လိုက်ပါတယ်တငယ်ချင်းကတန်ပြီးကိုဒီကောက်ဖြေဆိုမဲ့တက္ကသိုလ်ဝင်တဲ့စာမေးပွဲမှာကြာရှုံးလို့မရကြောင်းနဲ့သူမတို့ရဲ့နောက်ဆုံးကိုရေးဖြစ်တာကြောင့်ကောင်းလုံးကြိုးစားပြင်ဆင်ထားဖို့ကြံပေးလိုက်ပါတယ်။စာမေးပွဲဖြေမဲ့နေရောက်တော့တမီတယောအေးအားထားနောက်ကျနေခဲ့ပြီးစာမေးပွဲဖြေဖို့အတွက်ကမန်ကနန်ပြီးတော့တဲ့ခါမှာသူမမိကနောက်ကနေထိလိုက်ပြီးတော့စာမေးပွဲကိုကောင်းလုံးဖြေဆိုနိုင်ပြီးအကောင်းလုံးကိုလေးကိုတနိုင်ပါစီလို့ဆူတောင်းပေးခဲ့ပြီးမဲ့လေ။ပါစာမမချထားတဲ့တမီကတော့စိတ်တွေလှုပ်ရှားပြီးတော့ကြောင်းကိုတွားလိုက်ပါတယ်။မဆပ်ကျဲဝမ်းလိုက်တော့မလုပ်ခဲ့တဲ့တမီကတော့ကြောင်းကားပေါ်ရောက်မှပဲခဏနေဖြေဆိုရမယ့်စာအတွက်ကိုကျန်နေခဲ့ပြီးမဲ့လေစင်ပြေမနေခဲ့ပါဘူး။ကြောင်းကားပေါ်ကဆင်းတဲ့ခါမှာတော့ဒီကမိကျန်ခဲ့တဲ့အတွက်မိုးရည်တဲ့ပေးလာခဲ့င်းနဲ့စာမေးပွဲဖြေဖို့အတွက်ခွာမရှိတော့ဘဲနဲ့တယောက်ထဲစီရငယ်ကကျောင်းပန်းညက်ရှိတဲ့ဘက်ကိုပဲပြေးထွက်လာလိုက်ပါလေ။ပန်းညက်ထိုင်ကိုလေးမှာတယောက်ထဲထိုင်နေတဲ့တံမီတယောက်စိတ်သက်တည်ကြနေခဲ့ပြီးသူမတွေ့တဲ့မှလည်းဒီညကနေချချင်းပြောက်ွယ်သွားရင်ကောင်းမှပဲလို့တွေးနေလိုက်ပါလေ။အဲဒီချိန်မိုးရီကျောင်းရန်လေးတစ်ခုဖြစ်လာလာကိုတတိထားမိခဲ့ပြီးတော့ရန်နောက်ကိုရှော့သွားကြည့်မိတဲ့ချိန်မှာရန်ထဲမှာပုံမှန်မိုးတွေရုပ်ပုံတွေကိုတွေးလို့သူမလည်းအားအတင်းပြီးတော့ကြည့်နေလိုက်ပါလေ။သူမမြင်ရတဲ့ပုံရိပ်တွေကရှစ်ပြင်းခက်ကလူတွေဖြစ်ပြီးတော့သူတို့ရှိမှမိုးမရွာတာ3နှစ်လောက်ရှိပြီဖြစ်လို့စားတော့ပြက်လက်ပြီးတော့ဒုက္ခရောက်နေတာကြောင့်မိုးရွာအောင်ဆူတောင်းနေကြလာပဲဖြစ်ပါတယ်။သူမမြင်နေရတာတွေကိုထူးဆန်းနေတာကြောင့်တမ်မီကရန်ဘောကိုခုတ်ကြည့်လိုက်တဲ့အချိန်မှာသူမတကောလိုရန်လေးကိုနှိမ့်မြုပ်သွားရပါတယ်။တမ်မီတယောက်ရင်းနှီးကြီးကိုနှိမ့်မြုပ်သွားသူခန်းစားလိုက်ရပြီးပြန်ပေါ်လာတဲ့ချိန်မှာသူမနာမနန်းဝင်နန်းစားရီနဲ့လူတွေကိုတွေ့ရခါမှာသူတို့ကိုတမိုင်းစတိုင်းတွေရုပ်ရှင်ရိုင်းနေကြလားလားလို့မြင်လိုက်ပါတယ်။တကယ်တော့တမ်မီကမမျော်လင့်မဲ့နဲ့ချင်းခီးသွားသူဖြစ်သွားပြီးဘင်းခေကိုရောက်ခဲ့တာဖြစ်ပါလေအားလုံးကဒူဆန်တဲ့ပုံစံနဲ့ပေါ်လာတဲ့သူမကိုအန်အိုဘီကြီးနေတဲ့ချိန်ဘင်းဖြစ်သူကတမ်မီကိုနတ်ဆူတို့ကောင်ထင်ပြီးတော့တက်ပြစ်လိုက်ခုပြောတော့တမ်မီကသူမကထက်တန်းချောင်းသူတယောက်ဖြစ်ကြောင်းပြောပြလိုက်ပါလေခေကလာကျောင်းစကားလေးတန်းကွေးနေကြတဲ့အတွက်မမတ်တွေကတမ်မီပြောတဲ့စကားကိုနဲ့စကားပြောတယ်ထင်ပြီးတော့ကြောက်လန့်ပြီးသူမနောက်ကိုဝိုင်းလာခဲ့တော့တမ်မီကစနေတဲ့ထေပြီးသားကိုကန်ကြည့်ကမှအစိဖြစ်နေလို့ကြောက်လန့်ကြတဲ့သူမဘာကြောင့်ဒီကိုရောက်လာလဲဆိုတာဒီကြောင့်နဲ့ဝဝမောပြီးတော့ချစ်ချင်းမရွာစီလို့ပြောလိုက်ပါလေသူမရဲ့ရုပ်တရက်ဒူးဆန်းတဲ့ပြုမှုကြောင့်အားလုံးကသူမနောက်ကနေလိုက်ဆူပြီးတော့ဝေပြုနေကြတဲ့ချိန်သူမကအတားလေးတို့ကြားကနေလက်ထွက်လာခဲ့လိုက်ပါလေနောက်တော့ချင်းဒီကိုလိုက်တင်နေနိုင်ဖို့အတွက်အမတ်ဝဆိုးတစ်ခုကိုဝဲလိုက်ပြီးတော့ရုပ်ဖြစ်ကနန်းရွှေစီဝေးကိုတက်ရောက်ခဲ့လိုက်ပါလေ